ကျွန်တော်ခင်ဗျာမိုဘိုင်းကဂျာနယ်ပေ့ချ်ကနေပြီးတော့ပြန်ပြောဆိုပါရစေကျွန်တော်မြင်ထင်မှာဒီနေ့မှာတော့ကျွန်တော်အနေနဲ့တင်ဆက်ပေးသွားခြင်းအကြောင်းအရာလေးတစ်ခုရှိပါတယ်ဒီအကြောင်းအရာလေးကဇော်ဒီအတိမဲ့ဆိုလို့ရှိရင်ပြင်းပြအကောင်းပါတယ်ဒါပေမဲ့ပြင်းပြမကောင်းပါဘူးဘာလို့လဲဆိုတော့ကောင်းစင်လေးကဘာကြောင့် smartphone တွေကတချို့ smartphone တွေကပေါ့နော်သူများတွေပိုစေးကြည့်ရတယ်ဥပမာအရင်ကြည့်မယ်ဆိုလို့ရှိရင် brand image ကလည်းတက်လာနေလေပါအဲ့တော့ brand image ရှိပြီးသား phone company တွေကအဲ့ဒါကြောင့်မို့လို့နောက်ပိုင်းမှာ mid range phone တွေ low end phone တွေကိုတခြားဒီအခုမှ market တွေကိုစရောက်လာတဲ့ competitor တွေနဲ့ရှင်လို့ရှိရင်အများကြီးဈေးပိုတောင်းနေနိုင်တာပါဒီတော့ကျွန်တော်အနေနဲ့တစ်ခုသတိထားရမှာပေါ့နော်ကိုက price to performance ကောင်းတဲ့ phone တွေကိုကင်နေဆိုတိုင်း price to performance လည်းအဲ့လောက်ထင်လောက်မရှိဘူးအဲ့လိုမျိုးဈေးကြီးတဲ့ phone တွေကင်တဲ့လူတွေကို ကျွန်တော်အနေနဲ့သွားပြီးတော့ဟာဒီဖုန်းကြီးကပရိုက်စ်ပေါ်ဖော်မန့်စ်မရှိပဲဘာလို့သွားဝယ်နေရလဲဆိုပြီးတော့သွားပြီးတော့ဖုန်းတော့မရပါဘူးအဲ့တော့ကျွန်တော်အနေနဲ့ဒီအဲ့အတွက်ဥပမာလေးပေးတာပါတယ်ချိရမယ်ဗျာ ကုန်တခုအနေနဲ့ကင်နေတဲ့လူတွေဝယ်ကြပါတယ်အဲ့ဥစ္စာတွေရဲ့နောက်ွယ်ကဒီ human philosophy ပေါ့နော် maslow ဆိုတဲ့စီးပွားရေးပညာရှင်ဒီယောက်ကထုတ်ပြန်ထားတဲ့ hierarchy of needs ဆိုတဲ့ theory လေးကိုပါတစ်ဆက်တည်းရှင်းပြခြင်းပါတယ်ပြီးတော့နောက်ကဒီ trigger ပုံစံလေးကိုမြင်ရမှာပါအောက်ဆုံးတစ်ဆင့်က physiological needs လို့ခေါ်တယ်ဒီအဆင့်မှာဆိုလို့ရှင်ကျွန်တော်တို့ကဒီထမင်းစားဖို့အစာရေစားအိပ်ဖို့နေရာအဲ့လိုမျိုးလေးတွေကျွန်တော်တို့ကဒီမျှော်လင့်တတ်ကြပါတယ် safety needs safety needs မှာဆိုလို့ရှင်တော့ဒီပို့ပြီးတော့ကောင်းတဲ့အိမ်တစ်လုံးဒီလုံးလုံးကြုံကြုံပေါ့ဗျာအဲ့လိုမျိုးအဆင့်လေးရောက်တတ်ကြပါတယ်အဲ့အဆင့်တစ်ခုကြော်ရအောင်ဆိုလို့ရှင်တော့ social belonging needs လို့ခေါ်ပါတယ်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာကျွန်တော်တို့လူတော်တော်များများက social belonging needs နဲ့အဲ့မှာရှိနေရကြတာပါအဲ့ပုံစံကဘယ်လိုမျိုးလဲဆိုလို့ရှင်ကျွန်တော်အနေနဲ့ဒီလူတွေကြားထဲမှာဝင်ဆန့်ခြင်းနေပေါ့ဗျာအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ Facebook တွေသုံးတယ်တခြား social network တွေသုံးတယ်ဒီတော့ကျွန်တော်တို့ social belonging needs အဆင့်မှာပဲရှိတဲ့လူတယောက်အနေနဲ့ smartphone တွေဝယ်တဲ့အခါမှာဘယ်လိုမျိုးစဉ်းစားမလဲဆိုလို့ရှင်အဓိကအချက်တွေက price to performance တွေအဲ့အချက်တွေကိုကြည့်ပါတယ်ဒီသုံးလို့အဆင်ပြေနေသူတို့ဘက်ကိုအဆင်ပြေနေတာပါပျော်နေတာပေါ့ဗျာနည်းနည်းမြင့်လာပြီ extend အဲ့လိုအခြေအနေထားတစ်ခုရောက်ပြီဆိုတဲ့လူတွေကတော့ဘာတွေကိုကြည့်ပြီလဲဆိုလို့ရှင်ကိုယ့်ရဲ့ထဲမှာကင်ထားတဲ့ phone တွေက flashing မှာဟုတ်ရလားဟာပြီးတော့ဒီကောင်းမှကောင်းဝင်လားလူတွေကတော့ငါဒီဖုန်းလေးကင်ထားတာကြည့်ရင်ကြိုက်သွားတော့မှာပဲအဲ့လိုမျိုးအတွေးလေးတွေ ရှိတတ်ကြပါတယ်အဲ့လိုလူတွေကတော့အက်စတင်းနစ်ပါခုနပြခဲ့တဲ့ကီးပတ်ဖုန်းလိုမျိုးအဲ့လိုမျိုးဖုန်းကိုဒေါ်လာ6900ပေးပြီးဝယ်ဒီအကောင်းစားလက်ခံရေးတွေဝယ်အကောင်းစားကားကြီးတွေစီအဲ့လိုလူတွေကတော့ self actualization အဆင့်မှာရှိပါတယ်ငါဘာလို့လုပ်ဖြစ်တယ်ဆိုတော့ဒီအဆင့်မှာရှိပါတယ်ဒါကျွန်တော်ပြောတဲ့စကားမဟုတ်ပါဘူး maslow လို့ခေါ်တဲ့ theory ဓမ္မတစ်ယောက်ပြောတဲ့စကားပါဗျအဲ့တော့လောက်ဆိုလို့ရှိရင်ကျွန်တော်တို့လူတွေဘာကြောင့် price to performance ကိုသိချာမကြည့်ပဲနဲ့ phone တွေဝယ်ကြလဲဆိုတဲ့ဥစ္စာကိုရှင်းလောက်ပြီးထင်ပါတယ်အခုအချိန်မေးကြတဲ့လူတွေကိုကျေးဇူးများတင်ပါတယ်ဒီနေ့ video လေးက theory ရမ်းစံနေတဲ့အတွက်ကြောင့်မို့လို့ကြည့်ရတာတချို့ပြင်းတဲ့လူတွေရှိကောင်းရှိနိုင်ပါလိမ့်မယ်ဒါပေမဲ့ဒီအချက်လေးတွေကိုသိသွားပြီဆိုလို့ရှိရင်တော့
ဘာကြောင့် price to performance မကောင်းမင်းနဲ့တချို့ဖုန်းတွေကဈေးကြီးနေရလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့ရှင်းသွားလောက်မယ်လို့လည်းညွှန်လို့မိပါတယ်ဗျကြည့်ပေးကြကျေးဇူးများကြီးတင်ပါတယ် mobile guide ကြာနေမှာလဲဒီလိုမျိုးအရင်စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်လေး video လေးအများကြီးရှိနေပါတယ်ဒီ page ထဲမှာဝင်ပြီးတော့လေ့လာလို့ရပါတယ်ကျွန်တော်ကတော့မျက်ထင်ဖြစ်ပါတယ်ကျေးဇူးတင်တယ်တော်တာ